ฮาเลลูยาဒီနေ့အတူတကနှုတ်ပတ်တော်ကိုဆင်ခြင်ဖို့ခနာလေးဆုတောင်းရအောင်မြတ်တော်ရှင်ဘုရားကိုတော့ကိုယေရှုတင်နေကျွန်တော်တို့ရဲ့နေ့ရက်ကာလတွေကိုဘုရားသခင်အုပ်စိုး၍ဆင်ကြမယ်နှုတ်ကပ္ပတရားစကားအဖြစ်ဖွင့်ပြအလင်းပေးပါမိအကြောင်းအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါရဖာဖះဘုရားအာမင်ဘုရားရှင်ဒီကျွန်တော်တို့ကိုတယောက်နဲ့တယောက်အတွေ့ကြုံတွေမတူအောင်ပေးထားပါဗားကြောင့်ကျွန်တော်တို့တယောက်နဲ့တယောက်အတွေ့ကြုံတွေမတူရပါလေ ဖုယားရှိန်ဟာတင့်ကိုသူ့လိုမတုံးဘူးတင့်ကိုတင့်လိုပဲတုံးမယ်သူ့ကိုသူ့လိုပဲတုံးမယ်ချက်တော်ကြီးကောင်မတော်မဒီနေ့တခြားလူတွေကဒီလိုထင်းနေဖုယားရှိကျွန်တော်ကိုသူ့လိုတုံးပါမတုံးပါဘူးတင့်ကိုတင့်လိုပဲတုံးမယ်ကျွန်တော်ပြောမယ်ဖုယားရှိကျွန်တော်ကိုအဲဒီဆရာကြီးလိုတုံးပါဖုယားကအဲဒီဆရာကြီးကိုပေးတဲ့အတွေ့အကြုံကအဲဒီဆရာကြီးကိုတုံးမဲ့နေရရှိတယ်ကျွန်တော်ကိုပေးတဲ့အတွေ့အကြုံကကျွန်တော်ကိုတုံးမဲ့နေရရှိတယ် ထာเจ้าတယောက်နဲ့တယောက်ဖရာရှင်မတူအောင်တုံးဖို့အကျန်စီရှိတယ်ဒါနဲ့ပတ်သက်ပြီးတော့ကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ချင်ပါတယ်ဟေရှာယအခန်းကြီး48အပိုက်ငယ်19ဖြစ်ပါတယ်သင်ကုန်ရွေးနှုတ်တော်သူဤတရေလာအမျိုးကြီးတန်ရှင်သောအရှင်တော်ရဗျာမိဒတော်မူဒီကငါသည်သင်၏အချိုးနှစ်ရှင်သောအရာကိုတွန်တင်၍တင်တော်အပ်တော်လမ်းပြပို့ဆောင်သော နေပြยาတခင်သာဝရဘုရားဖြစ်ဤကျွန်တော်တို့အကျိုးရှိမဲ့အရာပဲဘုရားကကြုံခိုင်းတဲ့သွန်သင်နေတာဖြစ်ပါတယ်ဘယ်တော့အကျိုးရှိမှလဲရှေ့အနာဂတ်မှာကျွန်တော်တို့ကတုံးမဲ့နေရကျွန်တော်တို့ကိုအကျိုးရှိစေမဲ့နေရရှိတယ်အဲ့ဒီအတွက်အခုကတည်းကမလုပ်နေလေပြင်ဆင်နေတာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့စာလံဆရာဒါဝိရဲ့အကြောင်းကိုကျွန်တော်၄လာရအောင်ဓမ္မရဆွေပထမဆုံး ကံကြီးဆခနှိရောက်တဲ့အခါမှာဣသရေလအမျိုးကိုယံပြူဖို့ဖိလစ်တီအမျိုးတွေကဂေါလျေရ်ဆိုတဲ့လူတစ်ယောက်ထွက်လာတယ်။ဂေါလျေရ်ရဲ့အရက်အမောင်းက၆တောင်နဲ့တထွားဖြစ်တယ်။ဒါဝိဒ်ကသူ့ရှိမှပူပူလေးဖြစ်တယ်။အဲ့ဒီဂေါလျေရ်ကဖျားရှင်ကိုကြင်စဲပြီးမှဣသရေလအမျိုးကိုစိန်ခေါ်တယ်။ဘယ်သူမှဂေါလျေရ်ရှိကိုထွတ်မလာရဘူး။အားလုံးကြောက်သူ့ရဲ့စိန်ခေါ်ခြင်းကတင်တော့တယ်ကငါကို ချာဖို့တယောက်ထွက်ခဲ့။ငါနဲ့ချာမဲ။တင်တို့နိုင်ရင်ငါတို့တမျိုးလုံးတင်တို့စီမှာကြုံခံမယ်။ငါတို့နိုင်ရင်တင်တို့တမျိုးလုံးငါတို့စီမှာကြုံခံရမယ်။ဖယောင်းချိန်စေပြီးမှစိန်ခေါ်တာ။ဘသူမှမထွက်ရဲဘူး။အဲဒီသတင်းကိုဒါဝိတ်ကြားတယ်။ဒါဝိတ်ဟာဖယောင်းရှင်ကိုချက်တယ်။ဖယောင်းရှင်ကိုဘဝမှာတံပေါ်ထားတယ်။ဖယောင်းကိုချိန်စေတာ तू မခံစားနိုင်ဘူး။ तू အသက်ထက်မကဖယောင်းကိုချက်။ ဒါဝိတ်ကမခံနိုင်တာနဲ့ဂေါလိယနဲ့ခြားဖို့ထွက်လာတယ်။အဲ့ဒါနဲ့ရှောလူကတရေကြရော့ဟာဒါဝိတ်ထွက်လာတဲ့ဒါနဲ့ဒါဝိတ်ကိုခေါ်လိုက်တယ်။တင်သွမ်းမချနဲ့။သင်ရတိုးချောင်းတာ။နေသူ့ကိုဘလို့နိုင်မလဲ။ဒါဝိတ်ပြန်ပြောတဲ့စကားကျွန်တော်သိခွန်အားရတယ်။ဓမ္မရာဇွေပထမဆောင်အခန်းကြီး7ခန်းအပိုင်ငယ်33ကနေ36တိဖြစ်တယ်။ တော်ဝိတ်ပြောတဲ့စကားထဲမှာသူကားတဲ့တိုးเจ้าတာဟုတ်ပါတယ်တဲ့။ तू တိုးเจ้าတဲ့အချိန်တုန်းကသူ့ရဲ့တိုးတွေကိုခြင်သေးတွေဝုံတွေကလာဆွဲတယ်၊လာ kait ။အဲ့ဒီအချိန်မှာ तू ကိုတိုင်းကခြင်သေးနဲ့ဝုံရဲ့ဗက်ဆက်တွေကသူ့တိုးတွေကိုရအောင်ပြက်ကဲနှုတ်တယ်။ပြီးတော့အဲ့ဒီခြင်သေးတွေဝုံတွေကိုရိုက်တက်ပလိုက်တယ်။ဖယားရှင်ကကျွန်တော်ကို တော်ရဲမှာတူးကြောင်သားဖြစ်နေထားပြီးခြင်သေးတွေနဲ့ဝံတွေကိုရိုက်သက်ပိုင်ခွင့်ဖယားရှင်ကျွန်တော်ကိုပေးတယ်။ဒီကနေ့ဂေါလျက်ဆိုတဲ့ဒီလူဟာကျွန်တော်တော်ရဲမှာရိုက်သက်ခဲတဲ့ခြင်သေးနဲ့ဝံအမျိုးစားတွေကတမျိုးမျိုးနေမှာပါဟာလလူယာဒီကနေ့ကျွန်တော်သဘောပေါက်ပြီကျွန်တော်ကိုဖယားရှင်တော်ရဲမှာဘာလို့တူးကြောင်ခိုင်းရလဲ။ဘာကြောင်ဖယားရှင်ကကျွန်တော်သူတွေကို ချင်းသိနဲ့ဝုန်နေဆွဲသွားတဲ့အခွင့်ပေးတာလေဒီကနေ့ကျွန်တော်သဘောပေါက်ပြီဖယားမကွဲကနိုင်တာမဟုတ်ဘူးကွဲကနိုင်တယ်ဖယားရှင်သူကျွန်တော်ကိုချင်းသိနဲ့ဝုန်နေတော်ထဲမှာလေ့ကျင့်ခန်းပေးနေတာအာမင်ဘာပြလို့ဖယားကကျွန်တော်ကိုတော်ထဲမှာချင်းသိနဲ့ဝုန်နဲ့လေ့ကျင့်ခန်းပေးရလဲတရရချရင်အဲ့ဒါလိုအားကြီးတဲ့အမျိုးသား God လေးရလို့လူမျိုးပေါ်လာမယ် သူ ਨੇ ကျွန်တော်ရင်ဆိုင်ရမယ်ဆိုတာဖခင်ရှစ်ကောင်းကတိထားတယ်အဲ့လိုရင်ဆိုင်တဲ့အခါမှာကျွန်တော်ဒီအဲ့ဒီဂေါလျာကိုနိုင်ဖို့ရံအတွက်ဖခင်ရှစ်ဒီကျွန်တော်ကိုဘာလို့ပြီးပြီးလဲလက်ကျင်ကပယ်ပြီးပြီးဒါကြောင့်တော်တဲမှာတိုးချောင်းတာဘဝနဲ့ဖြတ်တန်းခဲတဲ့အတွေ့အကြုံဟာကျွန်တော်အတွက်ဖခင်တစ်ခင်ပြင်ဆင်ထားတဲ့ training ground ဖြစ်ပါတယ် လေချည်เยควินပါတင့်ကြုံနေတဲ့ပြဒနာအလုံးဟာတင့်ကိုဖျားသခင်ပေးတဲ့ပါလေ training ground လေချည်เยကွေးဖြစ်တဲ့ဒါဝိဒ်ဂေါလျက်ရှိကိုထွက်သွားတယ်ဒါဝိဒ်ပြောထားတဲ့အချိန်မှာဂေါလျက်ခေါင်းကိုဖြတ်နိုင်တယ်ဂေါလျက်ကိုအောင်နိုင်ခွိဒါဝိဒ်ရသွားတယ်ဖာယရရှိပည်စင်ထားတယ် hallelujah ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာလေ တ <laughs> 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 <ale> ွေ <laughs> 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 <asa> ့ကြုံနေတဲ့ပြည်တနာတွေဟာကျွန်တော်စုံရှုံ့ဖို့မဟုတ်ပါဘူးရှေ့လာမဲ့အနာဂတ်မှာဘယ်လိုပြည်တနာတွေဖြစ်လာမလဲဖရာကျိုသိတဲ့ဘယ်လိုဘဝတိုက်ပွဲမျိုးကိုကျွန်တော်နှွှဲ့ရမလဲဖရာကျိုသိတဲ့ဒါကြောင့်အဲ့ဒီလိုဘဝတိုက်ပွဲကိုနှွှဲ့တဲ့အခါမှာအောင်မြင်ဖို့ရန်တွေ့အခုကြုံနေတဲ့ပြည်တနာဟာကျွန်တော်တို့ကဘာလဲ training ယူနေတာ hallelujah ဒါကြောင့်မလို့ကျွန်တော်အိမ်မှာဖြစ်နေတဲ့ပြည်တနာကျွန်တော်တို့ training လုပ် ကျွန်တော်အတင်းတော်မှာဖြစ်နေတဲ့ပြည်နာကျွန်တော်တွေ့ training ground ကျွန်တော်လော့ကကြီးမှာဖြစ်နေတဲ့ပြည်နာတွေစပွားကြီးမှာဖြစ်နေတဲ့ပြည်နာတွေအားလုံးကကျွန်တော်တို့တွေ့ပါလေ training ground လက်ချင်းရွှင်ဖြစ်တယ်လာမယ့်အနာကက်မှာကြီးမားစွာပြည်နာကိုရင်ဆိုင်ဖို့တွေ့ဒီလက်ချင်းကလိုအပ်လို့ဖျားသကိပေးထားတာဖြစ်ပါတယ် hallelujah ဒါကြောင့်သင်ပြည်နာကြုံလာရင်ဒါဝိတ်ကိုတစ်ချက်လှဲကြည့်လိုက်ပါဒါဝိတ် နေဘက်ထရိင်းဂရန်ဝင်တာမဟုတ်ငါအလှငါလဲခုထရိင်းဂရန်ဝင်နေတယ်အာမင်နောက်တယောက်ចောင်းကိုကျွန်တော်ပြောခြင်း ਨੇ ဖောင်မြောက်ရအခန့်ကြီးညစ်မှာမောရှေဆိုတာမွေးလာတယ်မွေးလာတာကျုံအဖြစ်နဲ့မွေးလာတာသူ့မိဘတွေအကူတူမှာကျုံခံနေတယ်အဲ့ဒီချိန်သူမွေးတာအဲ့တော့သူကဘာပဲပြောပြောအလိုလိုဖြစ်လေကျုံပဲဗောဒါပြိမဲ့ငငေလေးတွေကအဲ့ဒီတိုင်းပြည်ရဘရင်ဖာတော့လို့ခေါ်တယ်သူ့ရတမိက အဲဒီမ right ေ <ard> ာ်ရှေလ uh, ေးကိုမှ ah ု so so းစာ so းလိုက်မှုးစားလိုက်တဲ့အတွက်ကြောင့်မော်ရှေကဖာရောဘရင်တမိရဲ့မှုးစားတာတနည်းပြောရင်အိန်ရှေမင်သားဖြစ်သွားတယ်မော်ရှေအိန်ရှေမင်သားဖြစ်သွားတယ်ဟာအိန်ရှေမင်သားဖြစ်သွားတော့ဘရင်မျိုးနွယ်တွေသင်ရတဲ့အတတ်ပညာသူသင်လိုက်ရတယ်စာသင်ရတဲ့စာကောင်းကောင်းတတ်တယ်နိုင်ငံကြီးအကြောင်းသင်ရတဲ့သူကောင်းကောင်းတတ်တယ်ကိုယ်ခံပညာသင်ရတဲ့ စီဘလိုတိုက်မလဲ तू သင်ရတယ်လူတွေကိုဘလိုအုပ်ချုပ်ရမလဲ तू သင်ရတယ်ကောင်းကောင်းသူတတ်တယ်ဘာကြောင့်ဖယားရှင်သူကိုဒီလိုမျိုးအတတ်ပညာတွေပေးတာလဲတမာကျမ်းစာကိုကြည်ပါကဗာဥ်ကျက်တွောမြော်ရာကျက်ဝိပုယရာကျက်တောလေရာကျက်တရားဟောရာကျက်အဲ့ဒီကျမ်းစာတွေရေးတဲ့နေရာမှာမောရှေကိုဘုရားသခင်သုံးတယ်မောရှေလက်နဲ့အဲ့ဒီကျမ်းစာရေးခဲ့တာ အာဗြဟံလည်းမရသေးဘူး။ဘာဖြစ်လို့လဲ။အာဗြဟံရေးမှမရတတ်တာ။ဘာဖြစ်လို့မောရှေကိုတော့လဲမောရှေစာတတ်တယ်လေ။မောရှေရေးတတ်တယ်။ဖယားရှိတဲ့မောရှေကိုအဲ့ဒီအတတ်ပညာပေးထားတဲ့ယွေချက်ကပါလေ။တရက်ကျရင်စံစာရေးတဲ့နေရာမှာအတုပ်ပြို့လို့လိုနေတော့เจ้าသူ့ကိုအဲ့ဒီပညာတွေသင်ထားခိုင်းတာ။ဒါကြောင့်မောရှေဂျုံတဲ့အတွေ့ကြုံတွေအားလုံးဟာ နာဂမဖះရှစ်မောရှိကိုတုံးစရာရှိလို့ကြုံခိုင်းတာဖြစ်တယ်။ဒါကြောင့်မောရှိဂျုံတဲ့အရာတွေဟာမောရှိတွေ့ပါလေ training ground လက်ချည်ရေး కునే မောရှိစာတင်နေတဲ့စာတက်သွားတဲ့။ဘာကြောင့်လဲတရက်ဖះကမောရှိကိုစမ်းစာရေးတဲ့နေရာမှာအတုံးပြူစရာရှိလို့အဲ့ဒီအရာတွေကိုသင်ပေးနေတာဖြစ်တယ်။အာမင်ဒါကိုနားလဲစေခြင်းနေ။ ဒါဝိတ်ကိုဖျားသခင်ပေးတွေ့တဲ့အတွေ့အကြုံနဲ့မောရှေကိုဖျားသခင်ပေးတွေ့တဲ့အတွေ့အကြုံမတူဘူးဘာကြောင့်လဲဖျားကဒါဝိတ်ကိုတုံးမဲ့နေရတဲ့ညာနဲ့မောရှေကိုတုံးမဲ့နေရမတူလို့ပေါ့ဒါဝိတ်ကိုတုံးတယ်လို့မောရှေကိုမတုံးဘူးမောရှေကိုတုံးတယ်လို့ဒါဝိတ်ကိုမတုံးဘူးနှစ်ယောက်စလုံးကိုတော့တုံးပါတယ်တုံးတဲ့ပုံစံမတူဘူးထိုနည်းတူဒီနေ့သင်ကိုလည်းဖျားက"သူတို့လိုမတုံးဘူး" ကျွန်တော်ကိုလဲ့တရလောမတုံဘူးကျွန်တော်ကိုသုံးမဲ့ပုံစံဖះရမှာကဘာမတီးမရှိမိခင်ခေကရွေးဆွဲထားပြီးသားဒါကြောင့်ကျွန်တော်ရဲ့အတွေ့အကြုံကတတ်တတ်တင်းကိုလေဖះရကသုံးမဲ့ကျွန်တော် ਨੇ မတူဘူးဒါကြောင့်တင်းကိုပေးတဲ့အတွေ့အကြုံကတတ်တတ်ဘာလို့လဲတင်းကိုသုံးမဲ့အရာ ਨੇ 깟အောင်အတွေ့အကြုံပေးတာဖြစ်တယ်ဒါကြောင့်ချက်တော်ကြီးကိုမောင်တော်မအတွေ့အကြုံတွေကျွန်တော်စိုက်တည်ဖြစ်စေမစိုက်တည်ဖြစ်စေမှတ်ထားပါ တည့်ရကြရင်တင်တဲ့ဘောပေါသွားလိမ့်မယ်။အော်ငါပြီးခဲ့တဲ့9နှစ်က၊ငါပြီးခဲ့တဲ့7နှစ်ကတွေးခဲ့တဲ့အတွေ့အကြုံတွေဟာတကယ်ပဲအခုချိန်မှာနိုင်ငံတော်အတွက်တကယ်အသုံးဝင်ပါလား။ဖယားရှင်တကယ်တုံးနေတယ်ပါလား။အဲ့တုန်းကကသားငါအဲ့ဒီအတွေ့အကြုံမရှိခဲ့ရင်အခုချိန်တော့ဒုက္ခပဲ။တရိရမယ်နော်ချက်တော်ကြီးကောင်မောင်တို့မ။ဒါကြောင့်အခုလော်လောဆယ်ကြုံနေတဲ့အတွေ့အကြုံတွေစိတ်တမချနဲ့စိတ်ဒုက္ခမရောက်နဲ့။နားမလဲရင်လေအခုကလေးကကြိုတင်ပါပြစ်လေ။ ချီးမွမ်းထားလိုက်ပါဒီအတွေ့အကြုံတွေတရက်ပရောဖက်ငါကိုသုံးမဲ့နေရာရှိတယ်လိုအပ်တယ်လိုအပ်တယ်ဒါကြောင့်ပရောဖက်ငင်ဒီအတွေ့အကြုံပေးထားတာပါအာမင်ချို့တချီးမွမ်းထားလိုက်ပါဟာလေလုယာဒါကြောင့်မလို့အခုချိန်မှာအိမ်တော်ထဲမှာမိသားစုထဲမှာအသင်းတော်ထဲမှာစည်းဝေးရည်ထဲမှာတွေ့ကြုံနေတဲ့အတွေ့အကြုံတွေအတွက်ခါသိနေတဲ့သူရှိလားဒါဝိတ်ဘုရားနဲ့တောရတဲ့တဲ့ဘာပြလို့သူ့တိုးရှင်သေဆွဲတာလေ မခစားနိုင်ဘူးမရှိဘလို့ပြိလို့ဣတရီလာမျိုးတွေကနေအကုတုလူမျိုးတွေမှမွေးစားခံရတာလေနားမလည်နိုင်ဘူးဖယားသခင်ပါလောက်တာလေဒီနေ့ကျွန်တော်တို့လည်းအတွေ့ကြုံတွေကဘာတွေဖြစ်နေတာလေငါဖယားနဲ့တော့အဲဒါနဲ့ဓာတ်တွေဘာဖြစ်တာလေနားမလည်နိုင်ဘူးဒါပေမဲ့မှတ်ထားပါအခုသင်ကြုံနေတဲ့အတွေ့ကြုံတွေကသင်တွဲ့ပါလေ training ground လက်ချင်ကြီးကွေးပါတရက်ကြရည် ကြည်မာတဲ့အောင်မြင်မှုကိုဆွခုဖို့အကြောင်းပေါ်လာလိုက်ပြီ။ဟာလေလုယာ!ကြိုတတိချိမဝါဓာလိုက်ပါ။အာမင်။ဒါကြောင့်အခုလောလောဆဲအသက်တာထဲမှာနားလေလိုပဲပြပြနားမလေလိုပဲပြပြထရိနင်းကောင်ထဲမှာမောနေတဲ့ညီကိုမောင်တို့မမြအိန်တော်ကြီးထရိနင်းထဲမှာစီးပွားရေးထရိနင်းထဲမှာအမှုတော်မြက်ထရိနင်းထဲမှာရှာထွက်ပြီးမောနေတဲ့သူများရှင်းရဲရှိတဲ့နေရာကနေမတ်တက်ရလိုက်ပါ။ကျွန်တော်နဲ့အတူဆူတောင်းရ အေးမန်ခြေသူရှိဖရနာမတော့ချီးမွမ်းပါလေကိုရောကိုခြေဆုတင်တဲ့ဖာနာမတော်ဒီဘောက်ကြည့်ပြီးမင်္ဂလာရှိပါစေတော့တတ်ရှင်တော်ဝိညာဉ်တော်ဖရလှလဆောအလုံးလုံးပါဘုသောထိရှားစေပါတကောတော်ကိုစေလွတ်ပါကြည်တော်မှုကိုပြပါကျွန်တော်နဲ့တူမတည့်ရက်ရဲဆူတောင်းနေသောညီကိုမောင်မှမများကိုရောရှိဖရသူတို့ကိုတုတ်ထိပါဖရာရှင်ကျုံနေတဲ့ပြဒနာခက်ခဲတဲ့မှာဖရာရှင်ဒီလောအလော training ပေးနေတယ်ဖခင်ရှင်ဒီကျွန်တော်တတ်တာမှလိုအပ်လို့ training ယူခိုင်းနေတယ်ဆိုတာဝေခံခြင်းနဲ့ကောင်းကောင်းလေးဒီလက်ကျင့်မှုကိုယူတတ်တော်သူများဖြစ်ပါမိကြောင်းအရောက်တိုက်ရအတတ်တာကိုလက်တော်တဲ့အနှံပါ uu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  အနံပါရဖပါးအာမင်ဖေကလူကိုပြောလိုက်ပါလေးကြည့်ရကွင်းထဲမှာစိတ်မပြတ်နေဟေးဗင်ဂေါ့ဒ်ဘလက်စယူ